ကီနီပီလွယ်ကော်မြို့မှာစစ်ကောင်စီတပ်သားတွေအကြားမွေးရီစေဝါရောင်းချနေတဲ့ရဲတပ်သားကိုကီနီပီရဲတပ်ဖွဲ့ကဖမ်းဆီးအရေးယူခဲ့ပါတယ်။လွယ်ကော်မြို့တိရိမင်္ဂလာစေတောင်စီအနီးတစ်ဝိုက်မှာမွေးရီစေဝါရောင်းဝယ်နေတဲ့စစ်ကောင်စီလက်အောက်ခံရဲတပ်သားတယောက်ကိုဖမ်းဆီးရမိခဲ့တယ်လို့ကီနီအမျိုးသားများကကွယ်ရေးတပ် KNDF တပ်ရင်း9ရဲ့ဒီဇင်ဘာလ15ရက်နေ့ထုတ်ပြန်ချက်အရသိရပါတယ်။တာဝန်တိပီတူတွေရဲ့တင်ပင်းမှုနဲ့ KNDF တပ်ရင်း9နဲ့ KNDP ရဲတပ်ဖွဲ့ KSP ပူပေါင်းတပ်တွေကဒီဇင်ဘာလ17ရက်နေ့မှာပူပေါင်းဖမ်းဆီးခဲ့တာလို့ KSP ပြန်ကြားရေးတာဝန်ခံရဲမှုကိုဘူဘူကပြောပါတယ်။မွေးရီစေဝါရောင်းဝယ်နေတာကြောင့်ဖမ်းဆီးခံခဲ့ရတဲ့သူကတော့ရဲတပ်သားတင်မောင်နိုင်ဖြစ်ပါတယ်။ရဲတပ်သားတင်မောင်နိုင်ကတိရိမင်္ဂလာဇေအနီကမ်ဘောဇာဘက်မှာလုံခြုံရေးတာဝန်ကျသူဖြစ်ပြီးသူစီကနေလက်ပြပုံ3လုံး WY စေးပြား12ပြားဖုန်းနှလုံးနဲ့ငွေကြက်အနေငယ်ကိုလည်းတင်စီရမိခဲ့တယ်လို့ဆိုပါတယ်